အားလုံးမင်္ဂလာပါခရစ်တော်၏နာမ၌အားလုံးကိုနှုတ်ခွန်းဆက်တာပါတယ်ဘုရားသခင်ရဲ့ကွယ်ကာမဆမှုရိပ်အောင်မှာအားလုံးနေကောင်းကျမ်းမာနိုင်မယ်လို့ယုံကြည်မျှော်လင့်ပါတယ်မနေ့ကင်းတိုင်းမှာဘုရားသခင်ကိုချစ်တဲ့နှလုံးသားနဲ့နှုတ်ကပတ်တော်ကိုအချိန်ပေးနားဆင်ခြင်းအတွက်အထူးပင်ကျေးဇူးတင်ရှိပါတယ်မိတ်ဆွေသင်တဲ့မိသားစုအိမ်တူအိမ်သားအရောက်စီတိုင်းကိုထောက်ရဘုရားကောင်းကြီးပေးဖို့ကွယ်ကာဆောင်မဖို့ဆုတောင်းမြတ်တာပို့တာပါတယ်ဖျားနာနေတဲ့သူတွေဆေးရုံဆေးခန်းတွေမှာရောက်နေတဲ့သူတွေဘဝအတ္တထဲမှာအခက်ခဲပြဿနာအမျိုးမျိုးနဲ့ရင်ဆိုင်ကြုံတွေ့နေရတဲ့သူတွေကိုလည်းဘုရားသခင်ကအလေးအမြတ်ကျမ်းမာရတဲ့အခွင့်ကိုပေးဖို့အခက်ခဲပြဿနာအမျိုးမျိုးကနေလွတ်မြောက်ရတဲ့အခွင့်ကိုပေးဖို့ဆုတောင်းမြတ်တာပို့တာပါတယ်ရှာလောမ်အားလုံးပေါ်မှာထာဝရဘုရားချမ်းသာလာတော်ငြိမ်သက်ခြင်းသက်ရောက်ပါစေဘုရားသခင်ရဲ့ကျေးဇူးတော်တသက်ကြောင့်2026ခုနှစ်ရဲ့ဖေဖော်ဝါရီလ9ရက်နေ့ကိုရောက်ရှိလို့လာပါပြီဒီနေ့ထိတိုင်အောင်လမ်းပြပို့ဆောင်တော်မူသောဘုရားသခင်ရဲ့ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မနက်မှာကျွန်တော်တို့အတူတကွဆင်ခြင်ခွန်အားယူရမယ့်ကျမ်းပိုက်ကတော့146ကြိမ်မြောက်သောစာလံအပိုက်ငယ်၄ဖြစ်ပါတယ်အကြောင်းမူကားထာဝရဘုရားသည်မိမိလူစုကိုနှစ်သက်တော်မူ၏စိတ်နှိမ်ချတော်သူတို့ကိုကယ်တင်ခြင်းအားဖြင့်အတည်တင့်တယ်စေတော်မူ၏ကျမ်းစာကအကြောင်းမူကားထာဝရဘုရားသည်မိမိလူစုကိုနှစ်သက်တော်မူ၏လို့ကျမ်းစာကပြောပါတယ်ဘုရားကအမိဝမ်းတွင်းကလေးမှာရှိစဉ်ပင်ကလေးကတင့်ကိုတိနှစ်ပြီးဖြစ်တယ်တင်နဲ့ပတ်သက်ပြီးတော့ဘုရားကနေ့ရက်တွေကိုမှာကြားခဲ့တယ်တင်အသက်ရှင်နေတဲ့အခိုက်အတန့်မှာလိုအပ်မဲ့အရာတွေအရေးချင်းတွေခန္ဓာကြီးစွမ်းအားအရာအလုံးကိုဘုရားကကြိုတင်ပြင်ဆင်နေတော်ဘုရားဖြစ်ပါတယ်တင်မွေးဖွားလာခြင်းကိုလူတွေကတင့်ကိုကြိုဆိုခြင်းမှကြိုဆိုပဲတို့တော့တင့်ကိုမွေးဖွားတဲ့မိဘတွေထက်ဖခင်ကဝမ်းမြောက်ခြင်းနဲ့တင့်ကိုကြိုဆိုခဲ့တာဖြစ်တယ်။ဒါကြောင့်အသက်ရှင်ခြင်းကဖခင်ကိုကြည်နပ်စေဖို့ဖခင်ရဲ့ရည်ရွယ်ချက်အကြံစီတော်ပြည့်စုံလာဖို့ရှင်သန်နေတယ်ဆိုတာကိုတတိယဖို့လိုတယ်။ဖခင်ကိုနှစ်သက်စေတော့တခုတည်းသောအရာသည်သစ္စာရှိတဲ့ကိုးကွယ်ခြင်းဖြစ်ပါတယ်။လွန်ခဲ့တဲ့ရက်တွေကအညာတိဒမှာသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးသစ္စာရှိစွာဘုရားခင်ကိုကိုးကွယ်နေတဲ့ယုံကြည်သူတွေရဲ့သက်သေခံချက်တွေများစွာကျွန်တော်တို့ကြားရပါတယ်။စိန်ခေါ်ချက်တွေများစွာရှိတဲ့ထဲကဘုရားခင်ပေါ်မှာသစ္စာရှိခဲ့ကြတယ်။အတိုင်းဝိုင်းရဲ့စွန့်ပစ်ခြင်းရှောင်ဖယ်ခြင်းတွေခံရပေမဲ့ဘုရားခင်ပေါ်မှာသစ္စာရှိပြီးကိုးကွယ်ခဲ့ကြတယ်။ဒီသက်သေခံချက်တွေကကျွန်တော်တို့ရဲ့နှလုံးသားကိုခွန်အားကပန်းစီပေးခြင်းဖြစ်တယ်လို့သခင်ယေရှုခရစ်တော်နောက်ကိုလိုက်ဖို့ခွန်အားအသစ်ကိုပြန်ပြီးဖြစ်စေပါတယ်ရှာဒရက်မေရှက်အဘေဒနီဂေါတို့ကတောက်လောင်နေတဲ့မိဘတွေကိုပြစ်ချခြင်းခံရတော်လဲမိရှံတွေကြားထဲမှာပင်လျင်တစ္ဆာရှိခြင်းနဲ့ဖခင်ကိုကိုးကွယ်ခဲ့ကြတယ်အဲ့ဒီနှလုံးသားကဖခင်ကိုပြုံးရည်စေတော့အရာဖြစ်တယ်ဖခင်ကိုကြည်နပ်စေတော့အရာဖြစ်တယ်ချစ်တော်မိတ်ဆွေဖခင်ကတည့်ရဲ့နှလုံးသားကိုနေ့စဉ်ကြည်ရှုစစ်ဆေးလျက်ရှိပါတယ်ငါသားငါသမီးဒီအမှုကိစ္စမှာတစ္ဆာရှိနိုင်ပါမလားတည်ကြည်ခြင်းရှိနိုင်ပါမလားတည်ကြည်တဲ့အသီးသီးဖို့ဘုရားခင်မျှော်လင့်နေတယ်မကြာခဏကျွန်တော်တို့တွေ့ရတဲ့အချင်းအရာတစ်ခုကအနှဲငယ်ကြက်သီးခက်ခဲလာတဲ့အခါဘုရားခင်ကိုမေ့လျော့ပြီးကြောခိုင်းပြီးအသက်ရှင်ကြတယ်ဆူတောင်းထားတဲ့အတိုင်းဖြစ်မလာတဲ့အခါမိမိမျှော်လင့်ထားတဲ့အတိုင်းဖြစ်မလာတဲ့အခါလွယ်လွယ်နဲ့စိတ်တက်ကြအရှုံးပေးပြီးဖြစ်ကျင်တာတွေဖြစ်မလာတဲ့ဘဝမှာငါဖြစ်တယ်လို့ပဲနေလိုက်တော့မယ်ဒီလိုမျိုးအသွေးနဲ့အသက်ရှင်နေတဲ့သူတွေကိုတွေ့ရတဲ့အခါဒီအရာကဘုရားခင်ရဲ့အလိုတော်မဟုတ်ဘူးဘုရားခင်ပေးတဲ့စိတ်ကတကိုးပါတဲ့စိတ်တကိုးပါတယ်လို့ပြောတဲ့အခါမှာအခက်ခဲပြဿနာတွေကြားထဲမှာခန္ဓာရည်ရှိခြင်းသစ္စာရှိခြင်းတည်ကြည်ခြင်းကိုဆိုလိုတယ်တချို့တော့အောင်မြင်ခြင်းတွေကအခက်ခဲပြဿနာတွေကြားထဲမှာပုံအောင်နေတာဖြစ်တဲ့အတွက်လူတိုင်းကလွယ်လွယ်ကူကူမတွေ့နိုင်ကြဘူးနားလေပါဘဝအတ္တထဲမှာအဆိုးတွေထက်ခါတလဲလဲကြုံနေရလို့စိတ်ပြတ်နေပြီလားစိတ်တက်ကြနေပြီလားအမောင်ထုရဲ့အဆုံးမှာသင်အတွက်ဘုရားခင်ပြင်ဆင်ထားတဲ့အလင်းတန်းရှိတယ်ဘဝမှာအဆိုးတွေကြုံတွေ့ရတဲ့အခါမှာအကောင်းအားဖြင့်အဆိုးကိုအနိုင်ယူဖို့ဘုရားခင်လိုရှိတယ်ဘုရားကကြောက်တတ်တဲ့စိတ်တဘောကိုမပေးဘူးလို့ကျမ်းစာကပြောပါတယ်တကိုးပါတဲ့စိတ်ချစ်တတ်တဲ့စိတ်ရှင်းလင်းတဲ့စိတ်တဘောကိုပေးတယ်စိတ်ဝိညာဉ်ထဲမှာရှင်းလင်းခြင်းတွေရှိနေဖို့လိုတယ်စိတ်နှလုံးရှုပ်ထွေးနေတဲ့အချိန်မှာတစုံတရာဆုံးဖြတ်ချက်ချတာလှုပ်ဆောင်ပြုမှုခြင်းတွေကိုရှောင်ကျဉ်ဖို့လိုပါတယ်စိတ်နှလုံးရှင်းလင်းသည့်အထိဘုရားခင်နဲ့အချိန်ယူပါဘုရားကိုပြောပြပါဘုရားကိုတိုင်ပင်ပါတန်ရှင်းသောဝိညာဉ်တော်ဘုရားကဥပဇေစရာဖြစ်တယ်သင်ကိုတွင်တင်လမ်းပြပို့ဆောင်မယ်နှုတ်ကပတ်တော်ကမီးခွက်ဖြစ်တယ်လို့ကျမ်းစာကဖော်ပြထားပါတယ်မောင်းပိုက်တဲ့ချိန်မှာသင်လျှောက်ရမယ့်လမ်းခီးကိုရှင်းလင်းစွာမြင်တွေ့စေမယ်ဒါကြောင့်ဘုရားစကားနှုတ်ကပတ်တော်ကိုကြည်ညိုတဲ့စိတ်နှလုံးနဲ့နားထောင်ဖို့လိုတယ်နှုတ်ကပတ်တရားကိုနာယုံမျှတာပြုတော်သူမဟုတ်ပဲကျင့်တော်သူလိုက်လျှောက်အသက်ရှင်တော်သူဖြစ်ဖို့ဘုရားခင်အလိုရှိတယ်ဖျားစကားဘုရားခင်ရဲ့အသံတော်ကိုရှင်းလင်းစွာသင်ကြားရတဲ့အခါမှာဖျားပေးတဲ့တကိုးပါတဲ့စိတ်နဲ့အသက်ရှင်လာမယ်ချစ်
တတ်တဲ့စိတ်ဖျားခင်ပေးထားတဲ့ယူပါယုံပေါ်မှာသစ္စာရှိတာချစ်တာတန်ဖိုးထားမြတ်နိုးတာရှောက်ရမယ့်လမ်းကိုရှင်းလင်းစွာမြင်တွေ့အသက်ရှင်ခြင်းဖြစ်လာမယ်အဲ့ဒီအချိန်မှာတော့အရာအားလုံးရဲ့ထက်မှာဖျားသခင်ကအရေးအကြီးဆုံးနှလုံးသားရစ်ပလင်ထက်မှာဖျားကနံပါတ်1နေရာမှာရှိနေမယ်နှလုံးသားရစ်ပလင်ရဲ့အမြင့်ဆုံးနေရာမှာဖျားခင်ကိုချီးမြှောက်ခြင်းယိုသေခြင်းမြတ်နိုးခြင်းတန်ဖိုးထားခြင်းနဲ့အတူကိုးကွယ်ခြင်းရစ်ပလင်သိဖို့ဖြစ်လာမယ်အဲ့ဒီအချိန်မှာတော့ကောင်းကင်ဘုံမှာဖျားခင်အလိုတော်ပြည့်စုံတဲ့ကဲ့သို့မြေကြီးတည်ဟူသောသင်ဘဝအသက်တာထဲမှာဖျားသခင်စိုးစံခြင်းဖြစ်လာမယ်ဒီအရာတွေကဖျားကိုပြုံးရည်စေသောအရာများဖြစ်တယ်လောကရန်တရားရဲ့တိုက်ခိုက်မှုမုန်တိုင်းလိုင်းတဘိုးတွေဘလောက်ပဲပြင်းထန်နေပါလေစေဖျားခင်ကိုမျက်မှောက်ပြုအသက်ရှင်တဲ့သက်တာဖြစ်လာတယ်။လိုင်းထန်နေတဲ့ပင်လယ်ပြင်ရဲ့အထက်မှာပေတရုကလမ်းလျှောက်ခြင်းဟာသခင်ရဲ့စကားတန်ကိုစိတ်စိတ်နားထောင်ခြင်းကြောင့်ဖြစ်တယ်။နေ့ရက်စဉ်တိုင်းမှာသခင်ကိုစိတ်စိတ်ကြည့်ရှုအသက်ရှင်ကြရအောင်။ဖျားခင်ရဲ့ချစ်ချင်းမြတ်တာနဲ့နှုတ်ကပတ်တော်ကိုဝေမျှပါတယ်။အားလုံးကိုဖျားခင်အထူးကောင်းချီးပေးပါစေ။မအမောင်ဆုံးအချိန်ခက်ခဲတွေဖြတ်တန်းချိန်ကျွန်တော်ရဲ့ဘေးနာအမြဲတမ်းရှိသူယေရှုအားငယ်တဲ့အချိန်တိုင်းဝိညာဉ်အတွင်းမှာစကားပြောတယ်ကိုယ်တော်ရှိကြောင်းသိစေတယ်လင်းတာတွေဖြေမလားဆူတောင်းတာတွေချမ်းချသခင်မျက်မှောက်ကအဝေးထွက်သွားပြီလားတွေ့နေမိပါတယ်မေကိုထုတ်မိလဲဘယ်တော့မှအဆိုးတော့မချမ်းစီဘူးယုံတယ်သခင်ကျေးဇူးတော်ကျွန်တော်တွေ့လောက်ပြီသခင်ကျေးဇူးတော်ရေတွေ့လို့မဆုံးနိုင်ဘူးအကောင်းမြတ်ဆုံးပါအကြီးမြတ်ဆုံးပါသာရွှေကောင်းတဲ့အချမ်းစီနဲ့ပို့ဆောင်တဲ့သခင်ကျေးဇူးတော်ကျွန်တော်တွေ့ဖို့ရှန်နေမမောင်ဆုံးချိန်ခက်ခဲရဖြတ်တန်းချိန်ကျွန်တော်ရဲ့ဘေးနာအမြဲတမ်းရှိသူယေရှုအားငယ်တဲ့အချိန်တိုင်းဝိညာဉ်အတွင်းမှာစကားပြောတယ်ကိုယ်တော်ရှိကြောင်းသိစေတယ်လင်းတာတွေဖြေမလားဆူတောင်းတာတွေကြမ်းကြသခင်မျက်မှောက်ကအဝေးထွက်သွားပြီလားငါတွေ့နေမိပါတယ်မေကိုထုတ်မိလဲဘယ်တော့မှအဆိုးတော့မချမ်းစီဘူးယုံတယ်သခင်ကျေးဇူးတော်ကျွန်တော်တွေ့လောက်ပြီသခင်ကျေးဇူးတော်ရေတွေ့လို့မဆုံးနိုင်ဘူးအ
အတွက်ပူရှမ်းတယ်ဒါရွေးကောင်းတဲ့အကြံစီနဲ့ပို့ဆောင်တဲ့ခင်ကျေးဇူးကိုကျွန်ုပ်တို့ပူရှမ်းတယ်